ยกูยิบเอาโอ้ตะเทพบ่ายเปียวนี่ละสู้อ่ะเปียวๆมาอ๋อเนาะดูเปียวแหละอลุเดยังมานี่เด้แต่เป้ไม่เปลี่ยนบู้แต่นินุเยอัตตมาปาละขนาดกูอยู่ญาติมาปิ้วปุ๊บไปจ้าล่ะထိုင်းနိုင်ငံရောက်မြန်မာလူသမားတွေအလုရှင်နဲ့ပွဲစားရဲ့လိန်လေလှည့်ပြားခံရတဲ့အကြောင်းဇက်လန်းဗီဒီယိုရိုက်ကူးနေကြတာပါဒီဖွဲ့ရတော့ရွှေမြမားလို့အမည်ရပါတယ်ရိုက်ကူးသူနဲ့တရုတ်ဆောင်သူအားလုံးကမြန်မာရွှေပြောင်းလူသမားတွေပါဒီနေ့ရိုက်တဲ့ဇက်လန်းတွေကတော့ထိုင်းရောက်နေတဲ့ပေါ့နော်မြန်မာတွေပေါ်မှာဒီပွဲသားတွေကလည်းအမျက်ထုတ်တယ်ပေါ့နော်ဒီပွဲသားတွေကလည်းအလုပ်ကောင်းတယ်အလုပ်ကအဆင်ပြေတယ်ဆိုပြီးတော့ဒီမတိနားမလဲပေါ့เนาะညီမတို့မြန်မာပြည်သားတွေကိုအဲဟိုပါပေါ့အမျက်ထုတ်တဲ့အကြောင်းလေးပေါ့เนาะအဲ့ဒီမှာဒီတထေးတွေကလည်းမကောင်းတာပေါ့เนาะမကောင်းတဲ့တထေးတွေအကြောင်းနေလဲပါတာပေါ့ဟုတ်ကဲ့အဲ့ဒါလေးရိုက်ထားတာပါရှင့်အလုပ်တွေကတော့ဘာမှမကူနေတော့အဆင်ပြေပြီလို့သာမှတ်တထေးကလည်းစိတ်ကောင်းတယ်ဟိုဒီကလည်းအမြဲတမ်းရှိတယ်တဲ့အဲ့တော့လည်းအဆင်ပြေပြီသာမှတ်ပြီတော့ရွှေမြမအဖွဲ့ရဲ့ပင်တိုင်တရုတ်ဆောင်မဆင်အီအီမောင်ပါအဖွဲ့ရဲ့ဇညွန်းဒါရိုက်တာဖြစ်တဲ့ကိုပြည့်စုံမှုကထိုင်းနိုင်ငံရောက်မြန်မာလူသမားတွေအနေနဲ့သူတို့ရဲ့အခွင့်အရေးရတဲ့ရထိုက်တာတွေကိုသိစေချင်တဲ့အတွက်ဒီဇလန်းလေးတွေကိုရိုက်ကူးတင်ဆက်ဖို့ဖြစ်လာတာလို့ပြောပါတယ်။အဓိကတော့ကျွန်တော်တို့ဒီမှာဟိုရောက်နေတဲ့သူတွေကဟိုရွှေပြောင်းလူသမားတွေကိုအဓိကကျွန်တော်တို့ကကိုချင်းစာနာတာပေါ့နော်ကျွန်တော်တို့ကိုယ်တိုင်လည်းအဲ့ဒီထဲလာတာဆိုတော့အဓိကသူတို့ကအလုပ်အရန်ပင်ပန်းတဲ့အချိန်မှာသူတို့အနေနဲ့ဖျော်ပြေးတွေကသူတို့ဟိုကြည့်လို့ရရမယ်ညီမပြေးရနေပြီးတော့သူဖျော်ပြေးတွေကြည့်လို့ရရမယ်ကျွန်တော်တို့ဟိုသူတို့ဘဝကိုစာနာနားလည်တယ်အဲ့လိုမျိုးဖျော်ပြေးမှုတွေကိုသူတို့ဟိုကြည်စီနေတာပေါ့နော်ပြီးလို့ရှိရင်အရိယာနေခွန်အားယူမယ်ပြီးလို့ရှိရင်ကျွန်တော်တို့ဟိုကိုယ့်ရဲ့ဟိုမွေးရမြေကိုဟိုဟာပို့ပြီးတော့လွမ်းတက်လာအောင်ပြီးချင်းဒီမှာရှိတဲ့ဟိုအလုသမားနဲ့ပတ်သက်တဲ့ကိုရာတင်တဲ့အခွင့်အရေးတွေပါတယ်ဟိုဟာတိလာအောင်လို့အဲ့လိုရည်ရွယ်ချက်နဲ့ပေါ့နော်ကျွန်တော်ကရိုက်ဖြစ်တာအလုဖြစ်တာပေါ့နော်ဒီကတော့ဟုတ်ကဲ့ထောက်ကဲဟိုလေမဲမဲလေအနည်းအနည်းအနည်းပင်ဖမဟောသွားလို့ရလားဟင်ဟောจะกลับบ้านใช่มั้ยมันไม่ได้เพราะว่าที่นี่เงางามมันเยอะไม่ให้กลับတရုတ်ဆောင်နောက်တူဖြစ်တဲ့မပြပြဖြိုးကလည်းကိုယ်နိုင်ငံသားတွေအတွက်အခုလိုသိပညာပေးတာမျိုးတွေလုပ်ခွင့်ရတဲ့ပုံမှာဂုဏ်ယူရတယ်လို့ပြောပါတယ်။အားလုံးသူများနိုင်ငံရောက်နေတဲ့သူတွေကကြတော့ပေါ့နော်ဒီလိုမျိုးအခက်အခဲကြုံတွေ့ရအများကြီးရှိရဲ့အဲ့ဒါတွေနဲ့တစ်ထပ်တည်းကြမယ်ပေါ့သူတို့ပညာပေးလေးပေးရတဲ့အတွက်ဝမ်းနဲ့ဝမ်းသာဖြစ်ပါရှင့်။ဟဲ့ဒီလောက်နေမကောင်ဖြစ်နေတာဘာလို့အဲ့ဒီခေါက်ဆွဲကြားတော့တွေစားနေတာလဲ။အဲ့ဒါစားမှာပတ်စံကုန်တက်တာမှာပေါ့။မဟုတ်ရင်ငါအိမ်ကိုပို့ဖို့ကပတ်စံနဲ့သွားလိုက်မယ်ငါအမေကလည်းသူရဲ့ကျမရဲ့အတွက်နဲ့ပတ်စံလိုနေတာငါစီကူပြီးပတ်စံကုန်လို့မဖြစ်ဘူးငါစီအောင်မတက်ပြရစေနဲ့တော့သူတို့အဖွဲ့ရဲ့ဇလန်းလေးတွေကိုကြည့်ရှုကြတဲ့သူတိုင်းကသူတို့ကိုအားပေးကြတာတွေမြင်ရကြားရတဲ့အခါဝမ်းသာပီတိဖြစ်ရတယ်လို့တရုတ်ဆောင်မငင်းငင်းခက်ကလည်းပြောပါတယ်တရုတ်ဆောင်ဒီဇလန်းလေးပါတင်လိုက်ပြီဆိုတာနဲ့သူတို့ဘဝနဲ့တူတူပဲပေါ့နော်သူတို့ဘဝနဲ့တူတယ်သူတို့အခြေအနေနဲ့တူတူပဲဆိုပြီးပြောလာတာလည်းရှိတယ်ပြီးသွားလို့ရှိရင်တမီးကိုအဲ့လိုမျိုးအားပေးကြတဲ့လူတွေတွေ့ပါတယ်ရှင်စူးစမ်းရတာနဲ့တန်ပါရဲ့ဟုတ်ကဲ့ပါသမီးလေးပတ်စံအဆင်မပြေလို့ဒီစားအုပ်လေးခဏလောက်ပေါက်ထားမလို့တထောင်လောက်ဆိုရပါပြီ။ဟုတ်ကျေးဇူးပါပဲအန်တီသမီးလာစားထွက်တာနဲ့လေဒီလားပြန်လာရွေးမယ်နော်။ဟုတ်။နောက်ထပ်တရုတ်ဆောင်တဦးဖြစ်တဲ့မက်ဖြူဖြူကလည်းဝါသနာကြောင့်တရုတ်ဆောင်လူကိုရွေးချယ်ခဲ့ပေမဲ့အခက်အခဲတွေကြုံရတာတွေရှိတိုင်းအကောင်းဆုံးဖြစ်အောင်ကြိုးစားရမယ်ဆိုတဲ့စိတ်ဓာတ်နဲ့ဒီဇလန်းတွဲလေးတွေမှာပါဝင်တရုတ်ဆောင်ခဲ့တယ်လို့ပြောပါတယ်။ကိုကိုလာလဲတာဝါသနာပါပြီးတော့တခြားလုံနေတဲ့အလုပ်ဆုံးလို့ပြီးတော့ဒီတဲဝင်ရောက်ခဲ့တာပေါ့နော်ပြီးတော့ဒီတမဆိုလို့ရှိရင်တော့အဆသပိုင်းဆိုတော့အခက်ခဲရတော့အများကြီးရှိတယ်။အများလေးဝေဖန်လာလည်းရှိတယ်။ဟိုချစ်တဲ့လူတွေလည်းရှိတယ်ပေါ့နော်။အလားလေးတွေကိုကြည်ပြီးတော့ကိုကလည်းအကောင်းဆုံးဖြစ်အောင်ကြိုးစားမယ်ဆိုပြီးတော့ဒီလိုမျိုးလုပ်ဖြစ်တာပါရှင်။ဒါကြိုက်ခံငါတို့နော်။မင်္ဂလာနေ့လေဒီဇလန်းမှာထိုင်းအလုပ်ရှင်တထေးအဖြစ်တရုတ်ဆောင်သူကတော့ကုစောတီဟာပါသူက MTV တချင်းဗီဒီယိုလေးတွေမှာတရုတ်ဆောင်လုတ်ခဲ့ဘူးသူတူပါဝါသနာကြောင့်ဒီဇလန်းလေးတွေမှာဆက်လက်ပါဝင်ခဲ့ရင်ကိုယ့်နိုင်ငံသားတွေကိုအသိပညာပေးနိုင်တဲ့အတွက်ဝမ်းသာပီတိဖြစ်နေတဲ့သူပါကျွန်တော်တို့ရိုက်ပေးတဲ့အရာကျွန်တော်တို့စူးစမ်းပေးလိုက်တဲ့အရာကတဆုံးဥပမာကြည်တဲ့သူအပေါ်မှာအသိပညာတခုတိုးပွားလာပဲဖြစ်ဖြစ်စေချစ်စရာတခုခုရပါတယ်ကျွန်တော်တို့လောကစိတ်ထဲမှာပီတိဖြစ်ပါတယ်
ุรุเยสเลนลีรีโกชวีทีวีเฟซบุ๊กยูทูบซาเรสโซเชียลมีเดียรีกันนี่เป็นสิ่งที่ทุเรนีราบาตุรุเยติสมุกอาเปจาราเนนีรูตุรุนีเนเลมาอยู่เนี่ยปัญญาเปียมิวมาพิยาอองทูตรีทาจูซาชายาเรลูทรีตากูปิสุงมัวเปียวบาร์เองปัญญาเปียดีใจเดือดสุดปูบิดอแต่ช้าหายเราถ่ายได้สายปูบิดอเนี่ยเซนซิทีฟเดี๋ยวบอกเราคู่คู่จะเราว่าอะไรขาจิ้งวิอยู่บิดอเราถ่ายมือจะเราว่าเต็มเราเยอะเปล่าสุดที่มาชี้ได้รู้เร็วปัญญาเปียบิโกโก้ได้อะคู่คู่โหมาอยู่เนี่ยเราสั่งจะมีพี่มาเย็นเจ้าเดือดจะบอกเนาะเดี๋ยวสองเมื่อเสียอีมองอะไรตัวพ่อเยจูซาอัตมุเรจะจำพิจารณาเรื่องจูซูนีบาร์เรลูกเปียวบาร์น้องยังว่าดูดีท้ายมาชินี่แหละดีช่วยเบี้ยวลูกตัวมาเลยพี่เนี่ยขันซาเจอเดี๋ยวยายกูปองพ่อเนี่ยพี่ได้ด้วยดีเป็นเลยมาผู้ตัวใหญ่ตัวแก่เลยตะคุกุลียาแค่เลยสูรุษเองเลยเจ้าเนี่ยลีปีในมาเลยสบายเลยอาปีบ้านยังมาลีมองลีเลยถ้าเกิดจูซานี่บาร์เลยลูกน้องถ้าก็ในงานจ้าอยากยังมาลุงเอรีจูซาแผ่นที่มูรีเทก็ตะคุบ้าดีสั่นวิดีโอเรื่อยๆฮะท่านเองเหรอยามันเองได้รีบว่ากูเที่ยงนี้เดี๋ยวยามันเองแต่ไม่ถูกใจก็สามีนารีลูกพี่เมย์ส่วนเลยมาเมย์ไม่เที่ยงมาบุษย์